မတို့အထဲမှာကြောက်ရွံ့ခြင်းရှိစေဖို့ရန်အတွက်ရန်သူကတော့အမြဲတမ်းလုပ်တယ်။ကြောက်ရွံ့ခြင်းကအလွန်ဆိုးရွားတဲ့အစိတ်တစ်ခုပဲဖြစ်တယ်။ကျမကြောက်ရွံ့ခြင်းလုံးဝမကြိုက်ဘူး။မိတ်ဆွေလည်းဒီတိုင်းပဲဖြစ်လိမ့်မယ်လို့ယုံကြည်တယ်။ကြောက်ရွံ့ခြင်းကကျမတို့ကိုဖျားသခင်ကကြောက်တက်တဲ့စိတ်တဘောကိုမပေးဘူးလို့ပြောတယ်။ကြောက်တက်တဲ့စိတ်တဘောကကျမတို့ထဲမှာရောက်လာတယ်ဆိုရင်ဒါဖျားစီရလာတဲ့အရာမဟုတ်။ရန်သူကကျမတို့ကိုပျက်စီးဖို့ရန်အတွက်ပေးတဲ့အရာဖြစ်တယ်။အဲ့တော့ကျမတို့ကအမြဲတမ်းမှကြောက်ရွံ့ခြင်းကိုပြန်လဲတွန်းလှန်ဖို့လိုအပ်တယ်။ကြောက်ရွံ့ခြင်းရဲ့ဆန့်ကျင်ဘက်ကတော့ရဲရင်ခြင်းဖြစ်တယ်။အာမင်။ဒီနေ့မှာကျမကမရှိမဖြစ်လိုတဲ့ရဲရင်ခြင်းဆိုတဲ့အကြောင်းကိုကျမဝင်ငှသွားကြင်တာဖြစ်တယ်။ယောဟန်ခရစ်ဝင်အခန်းကြီး16အငယ်33ကျမနဲ့အတူဖတ်ရအောင်။သင်တို့ဒီငါကိုအမိပြု၍ငြိမ်သက်ခြင်းရှိစေခြင်းကဤစကားကိုငါဟောပြောပြီ။သင်တို့ဒီလောက၌ဆင်းရဲဒုက္ခကိုခံရကြလိမ့်မည်။သို့တော်လည်းမစိုးရိမ်ကြနှင့်ငါဒီလောကကိုအောင်ပြီဟုမိန့်တော်မူ၏။အာမင်။ဒီကျမ်းစာမှာကျမတို့ကြည့်မယ်ဆိုရင်လောက၌ဆင်းရဲဒုက္ခကိုခံရကြလိမ့်မယ်တဲ့เนาะယေရှုကကျမတို့မြေကြီးမှာနေတဲ့အခါပန်းခင်းလန်းကိုရှောက်ရမယ်လို့တော့မပြောထားပါဘူးဆင်းရဲဒုက္ခကိုခံရကြလိမ့်မယ်အမျိုးမျိုးသောပြဿနာတွေရင်ဆိုင်ရတဲ့အရာတွေရှိမှာပဲဆိုတာယေရှုကြိုပြောခဲ့ပြီးသားဖြစ်တယ်အာမင်အဲ့တော့ကျမတို့ကတခါတလေမှာဖခင်အပြစ်တင်တယ်ဟာဖခင်ခင်ဘာလို့ကျွန်တော်တို့ကျမတို့ပြဿနာတွေပေးကြုံရတာလဲညီကောင်မောင်တို့ကျန်းစာတခါမှပြဿနာမကြုံဘူးလို့မပြောထားပါဘူးကြုံရလိမ့်မယ်ဒါပေမဲ့ဒီမှာဖះပြောထားတဲ့စကားတော့တိတ်ကောင်းတယ်သို့တော်လဲမစိုးရင်ကြနဲ့တဲ့အင်္ဂလိပ်လိုဆိုရင်တော့ don't be discouraged တဲ့เนาะအဲ့တော့တနည်းအားဖြင့်ပြောရမယ်ဆိုရင်အာမနေသွားနဲ့မစိုးရင်နဲ့ဒီလိုပြဿနာတွေကြုံရလို့မစိုးရင်နဲ့အဲ့ဒီအထဲထဲမှာရဲရင်ချင်းနဲ့ရင်ဆိုင်မှာစိုးရင်ချင်းဆန့်ကျင်ဘက်ကရဲရင်ချင်းဖြစ်တယ်အာမင်အဲ့တော့ဒီပြဿနာတွေကြုံရတဲ့အထဲထဲမှာကျမတို့ကိုဖះကကြောက်ရွံ့ခြင်းနဲ့ယဉ်ဆိုင်ဖို့ရန်မလိုလားဘူးဖြစ်တယ်အာမင်အဲ့တော့ကျမတို့ဒီပြဿနာကတော့လောကမှာရှိနေမှာပဲအခက်ခဲဆိုတာတော့ရှိနေမှာပဲအခုကျမတို့ကြုံရတဲ့အရာတွေကလည်းကျမတို့ကတော့အခုမှကြုံရတာပေါ့နော်ကျမတို့ရဲ့ရှေးကဘိုးဘေးတွေကတော့နှစ်ပေါင်းများစွာဆိုတာကြုံခဲ့ပြီအဲ့တော့ကျမတို့ဒီပြဿနာတွေကတော့လောကမှာရှိနေမှာပဲဒီတစ်ခုပြီးသွားလို့လည်းနောက်တစ်ခုမရှိတော့ဘူးလားဆိုတော့ကျမတို့လည်းမသိနိုင်ဘူးဖြစ်တယ်နော်ကျမတို့လူအနေနဲ့တော့အနာဂတ်ကိုဘယ်သူမှမတိုင်းစားနိုင်ဘူးမသိနိုင်ဘူးဖြစ်တယ်ဒါပေမဲ့လေအဲ့ဒီအခြေအနေတွေထဲမှာကျမတို့ကိုကြောက်ရွံ့ခြင်းနဲ့တော့မရင်ဆိုင်စေချင်တာတော့သိချားတယ်သို့တော်လေမစိုးရင်ကြနဲ့ဘာကြောင့်လဲဆိုတော့ယေရှုကပြောတယ်ငါဒီလောကကိုအောင်ပြီဟာလေလုယာဒီကျမ်းစာကကျမတို့ကိုနှစ်သိမ့်ခြင်းပေးတာဖြစ်တယ်ခက်ခဲမှုတွေနဲ့ပြေးဝတဲ့လောကကြီးနားမလည်နိုင်မှုတွေနဲ့ပြေးဝနေတဲ့လောကကြီးမှာကျမတို့အသက်ရှင်ရတဲ့အခါမှာဖခင်ကဂတိပေးတယ်ငါဟာလောကကိုအောင်နေဖခင်သေခြင်းကိုအောင်မြင်နေဖခင်ထို့ဖခင်ကကျမတို့ကိုးကွယ်နေဖခင်ကျမတို့ရဲ့အထဲမှာအသက်ရှင်နေတဲ့ယေရှုခရစ်တော်ဖခင်ဖြစ်တယ်သူနဲ့အတူကျမတို့တွာလာနေတာဖြစ်တဲ့အတွက်ကျမတို့ဒီကြုံရတဲ့ပြဿနာတွေအပေါ်မှာမကြောက်ရွံ့ဘဲနဲ့ရဲရင်ခြင်းနဲ့ယဉ်ဆိုင်ဖို့ရန်အတွက်ကျမတို့မှာခွန်အားရှိရဟာလေလုယာကျမနဲ့အတူပြောပါငါရဲ့အထဲမှာရဲရင်ခြင်းရှိရယ်အာမင်အဲ့တော့ပြည့်တနာကိုယဉ်ဆိုင်တဲ့အခါမှာကြောက်ရွံ့ပြီးတော့ယဉ်ဆိုင်တဲ့နီးလန်းနဲ့ယဉ်ဆိုင်လို့ရတယ်ဓမ္မမဟုတ်ရင်မကြောက်ရွံ့မဲနဲ့ရဲရင်ပြီးတော့ယဉ်ဆိုင်တဲ့နီးလန်းနဲ့လည်းသင်ယဉ်ဆိုင်လို့ရတယ်အဲ့တော့ရွေးပါကြောက်ရွံ့ပြီးတော့ယဉ်ဆိုင်မလားရဲရင်ပြီးတော့ယဉ်ဆိုင်မလားကြောက်ရွံ့ရင်တော့ပြည့်တနာတွေကသင်ကိုဝါမျိုးသွားလိမ့်မယ်ရဲရင်တော့သင်ပြည့်တနာတွေကိုအောင်မြင်လိမ့်မယ်ဒါမဲ့ရဲရင်ချင်းဆိုတာလူတိုင်းကကိုယ့်အတွက်ကိုရှိရတဲ့အရာဖြစ်တယ်။အဲ့တော့ကျမမှာရဲရင်ချင်းရှိလို့တင့်မှာရဲရင်ချင်းရှိလာမှာမဟုတ်ဘူး။တခါတော့ကလူငယ်လေးနှစ်ယောက်ကလေးလေးနှစ်ယောက်ကသွားနှုတ်တဲ့သွားစည်းကမ်းကိုသွားတယ်။သူတို့အမေကခေါ်သွားတယ်သူတို့။တန်းနဲ့သူ့အကိုကဆရာဝန်ကိုပြောတယ်။ဆရာဝန်ရေဆရာကျွန်တော်သွားမြန်မြန်နှုတ်ပေးပါตวานึกได้ค่ะทုံซี้แล้วไม่โทเบ้เนี่ยนึกไปบาตูอลุပြောได้ค่ะเสี่ยวเวงอ่ะยังตะโบจะตวาดเลยโอ้ดีกองนี่ตลอดตะติชื่อได้กะเล่เว้ยตวาอ๋อเมียนๆแล้วนึกค้านเนี่ยเนาะพี่รอทုံซี้แล้วไม่ไปค้านมูสรอกถ้าตลอดตะติชื่อได้กะเล่เว้ยสุบิเสี่ยวเวงยังตะโบจะตวาดเลยนั้นนี่ตูบาပြောเลยสอหุบบิตาเยนึกไปมั้ยだแม้มิ้นไปตวาดเลยสอปะบาอ๋อเสี่ยวเวงยังပြောเลยပြောกะเล่อ่ะบาပြောเลยสอญีญีเอลาๆๆมิ้นนึกแม้ตวาดปะไล่တခါလေကြက်လို့ရှိရင်ကျမတို့ကအဲ့လိုကလေးမျိုးဖြစ်နေတတ်တယ်။သူများအတွက်ဆိုရင်တော့အရန်တတ်တည်ရှိပြီးတယ်။
ตุ๊ยเนี่ยจုံย่าได้อาหารมาส่วนเนาะฮะฉะไล่ปากัวเมียอะไรกัวลุไล่ปากัวแต่ไม่กูอัตตตามากูไรงอเยยินจินชื่ออะไรจมรเยยินจินส่วนมีตัตตมะฤสิตาฤเราไปเยยินจินโลอัตตาโหลจมรเราแท้เนี่ยบอกเลยสอตรุโลดได้อลุกอัตตอันเนี่ยใต้เมียได้กิษาผิดเลยอ๋อแล้วไอ้ทิงแค่ล่ะแต่ไม่โลกจริงมาจมรตะเกอัตตชินในอาคามา ลูรายลูรายง่ะเยี่ยงจริงลูอัดเดี๋ยวสวัสดิ์มารูปูบีเดบ่เปล่าล่ะแต่พี่เต้นแต่จีลานะเนี่ยมียาอ๋อมีแต่ตมารีเราไปเยี่ยงมูลูอัดเราไม่เข้าดอกวูงารูลูรายง่ะจงยาเนี่ยเป็ดตนารีกูยินสายมวยเยี่ยงจริงลูลาบีสวะมารูปูบีเดบ่เปล่าล่ะทุกทีเพียงคู่ลมิวคริสต์สเตจมารูจงยาเรค่ะปุ๊บกามาไม่ลงชงนอปูบีรอเยี่ยงจริงลูลาบี อยากเชื่อใจไหมเยี่ยงจริงสิบุลูเลยแต่ตรงที่เอาเยี่ยงจริงเนี่ยตั้งตัวลุ่มยาวแต่ตรงที่เอาตัวไปเยี่ยงไปปีเราโกตัวกูไม่เยี่ยงไหนรู้เลยไม่อยากรู้ลูได้ฮะเยี่ยงจริงเนี่ยจงลายอะไรเป็ดตนาเรียวยินสายไหนบุญลูอะไรไปเชื่อแต่ตรงนี้เยี่ยงชูกาดีเจ้าจ้ากูจะมารู้กูปีทาร์อาลงตัวปีทาร์อาเมย์เพราะว่าตอนนี้มีอะไรลูเดียวลูเดียวไม่มาหอบลูได้ฮะเยี่ยงพูดยันตัวลูอัดเดียวส่วนเยี่ยงชูตีลูปีทาร์อาเชื่อแต
ခေါင်းဆောင်တယောက်ဖြစ်တယ်။ तू ကဣတရီလာလူတွေကိုခေါ်သွားမယ့်ကိစ္စကလွယ်တဲ့ကိစ္စတော့မဟုတ်။တသူ့အတွက်အလွန်ကြီးလေးတဲ့တာဝန်ဖြစ်တယ်။ဟိုတနည်းအားဖြင့်ပြောရမယ်ဆိုရင်မဖြစ်နိုင်တဲ့ကိစ္စကို तू လုပ်ရတဲ့ကိစ္စဖြစ်တယ်။အဲ့တော့ကျမတို့ယောရှုမဆာခန်းကြီး1မှာကျမတို့ကြည့်မယ်ဆိုရင်ဖခင်ကသူ့ကိုဣသရေလလူတွေကိုခေါ်သွားဖို့ပြောတဲ့အခါမှာတေချာအားပေးပြီးတော့သူလုပ်ရမယ့်အရာတွေကိုလမ်းညွန်ပြပေးထားတယ်။အဲ့ကျမနဲ့အတူဖတ်ကြည့်အောင်ဖခင်သခင်ကယောရှုကိုဘယ်လိုအားပေးတယ်လဲ။ဒါရဖခင်ကြီးဂျွန်မောရှေဒီအနေဆာရောက်တော့နောက်မောရှေလက်ထောက်နုံဤသားယောရှုအားဒါရဖခင်ကငါဤဂျွန်မောရှေဒီအနေဆာရောက်လေပြီ။သို့ဖြစ်၍တင်နှင့်တင်၌ပါသောဤလူအပေါင်းတို့သည်ယခုထ၍ယော်ဒန်မြစ်တစ်ဖက်သို့ကူးကြလော့။ဤသရေလအမျိုးသားတို့အားငါပေးသောပြည်ကိုဝင်စားကြလော့။မောရှေအားငါဂရိထားသည့်အတိုင်းသင်တို့နင်းသမျှသောမြေကိုသင်တို့အားငါပေးမည်တောကြီးမှစ၍လေဗနုန်တိုင်အောင်၎င်းဥဖရက်မြစ်ကြီးမှစ၍ဟိတိပြည်တလျှောက်လုံးပါလျက်နေဝင်ရဘက်ပင်လေကြီးတိုင်အောင်၎င်းသင်တို့နေအပိုင်အခြားဖြစ်ရမည်သင်အသက်တည်သည့်ကာလပတ်လုံးသင်ရှိမှအဘယ်သူမျှမခံမရနိုင်ရာကြည့်ဒီမှာဘုရားသခင်ကယောရှုကိုပေးမယ့်ဂတိတော်ပြည်ကဘယ်လောက်ထိကြီးမားလဲဆိုတာကိုဖော်ပြတယ်။သူတို့ပေးမယ့်ပြည်ကအလွန်ကောင်းတဲ့ပြည်ဖြစ်တယ်။ပြီးတော့ဒီမှာသုံးထားတဲ့စကားလုံးကိုကြည့်ကြည့်ပါ။အားလုံးကမြစ်ကြီးတောကြီးတော့ကျွန်မတို့ကြည့်ကြည့်မယ်ဆိုအားလုံးကကြီးကြီးကြီးဆိုတဲ့ဟာတွေပါတယ်။နောက်တစ်နည်းအားဖြင့်ပြောရမယ်ဆိုရင်ဖခင်ကပေးတဲ့အခါမှာအလွန်ကောင်းမွန်တဲ့အရာကိုပေးတယ်။ကြီးမြတ်တဲ့အရာတွေကိုပေးတဲ့ဖခင်ဖြစ်တယ်။အာမင်။ကျမတို့ဘုရားသခင်ဒီကျမတို့ကိုအမြဲတမ်းကောင်းချီးပေးခြင်းနဲ့ဘုရားကြီးမြတ်တဲ့အရာတွေကိုပေးခြင်းနဲ့ဘုရားဖြစ်တယ်။ဟာလေလုယာ။အမေအဲ့လိုမျိုးအရာကိုရဖို့ရန်အတွက်ကကိုယ်တိုင်သိမ့်ယူရမှာ။ယောရှုနဲ့ဣသရေလလူမျိုးတွေကကိုယ်တိုင်သိမ့်ယူရမှာ။ဒီအရာကိုကျမတို့သိဖို့လိုအပ်တယ်။လောကမှာကျမတို့ဒီတစုံတစ်ခုကိုရယူတဲ့အခါမှာဘုရားသခင်ကကျမတို့ကိုကိုယ်တိုင်လက်တွေ့ရယူဖို့ရန်အတွက်အလိုရှိရယ်အဲ့တော့ကျမတို့ကဟလာအရာခတ်သိမ့်ဖျားတဲ့ခင်ကိုရောပဲလုတ်ပေးလိုက်ဆိုတာမျိုးမဟုတ်ဖျားနဲ့လူနဲ့အတူတူပူပေါင်းပြီးတော့လှုပ်ဆောင်ရမှာဖြစ်တယ်တင်တယောက်တည်းလည်းမလုံနိုင်ဘူးဖျားတဲ့ခင်လည်းသူ့ကသူပဲလုံမှာမဟုတ်ကျမတို့နဲ့ဖျားတဲ့ခင်နဲ့အတူပူပေါင်းပြီးတော့လှုပ်ဆောင်ရမှာဖြစ်တယ်ဟာလေလုယာအထူးသဖြင့်ကျမတို့ဘက်ကနေယုံကြည်ခြင်းနဲ့ပူပေါင်းဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့ယောရှုကိုဖခင်ကပြောတယ်ဒါသင်တို့ရဲ့နေရာအပိုင်းချဖြစ်တယ်အလွန်ကြီးမားတယ်ဘယ်နှယောက်ကလိုချင်လဲအဲ့လိုကောင်းကြီးမျိုးဟာလေလုယာအာမင်ဒါပေမဲ့အဲ့ဒီအရာတွေပေးရမယ့်ဖိုးခါလေရမ်းမယ်များတယ်အဲ့ဒီအတွက်သူတို့ကိုယ်တိုင်ဖခင်သခင်ရဲ့နောက်ကိုရဲရင်ချင်းနဲ့လိုက်ဖို့လိုအပ်တယ်
မဖြစ်နိုင်တဲ့ကိစ္စကြီးတွေသူတို့လုပ်ရတော့မှာဖြစ်တယ်အဲ့တော့ဒီမှာတင်အသက်တည်တည်ကာလပတ်လုံးတင့်ရှိမှာအဘေးသူမြမခံမရနိုင်ရမိုးရှင်နဲ့တူငါရှိတဲ့ကဲ့သို့တင်နဲ့အတူငါရှိမီအဲ့တော့ဖះကပြောတယ်ယောရှုမင်းအဲ့ဒီပြည်ကိုဝင်စားရမယ်အဲ့ဒီပြည်ကအလွန်ကြီးတယ်အဲ့ဒီပြည်ကလူတွေကလည်းကိုခန္ဓာအလွန်ကြီးတယ်အဲ့ဒီပြည်က ခိုင်မာတဲ့မြို့ရိုးကြီးတွေရှိတယ်ဆစ်လက်နဲ့အင်းအားတွေအရင်ပြင်းတယ်ဒါပေမဲ့ဖျားခံပြောတယ်မင်းဘက်မှာဘယ်သူမှမခံမရနိုင်ရဘူးဟာလေလုယာကျမနဲ့အတူပြောပါဦးသင်ရှိမှာအဘယ်သူများမခံမရနိုင်ရအာမင်မိတ်ဆွေသိလားကျမတို့ကြုံရမယ့်အရာတွေရှိမှောက်မှာအခက်ခဲတွေတော့ရှိတယ် ဟုတ်တယ်ကျမတို့အဲ့ဒီအရာတွေကကျမတို့လူရဲ့မျက်စိနဲ့ကြည့်မယ်ဆိုရင်တော့ကျမတို့ကိုဝါမျိုးသွားလောက်တယ်လို့ခံစားရတယ်ကျမတို့မျက်စိနဲ့ကြည့်မယ်ဆိုရင်တော့အဲ့ဒီအရာတွေကကျမတို့ကိုအနိုင်ယူသွားလောက်တယ်လို့မြင်ရတယ်ဒါပေမဲ့လေဖျားသခင်ကဂရုပေးတယ်သင်ရှိမှာဘယ်သူမှမခံမရနိုင်ရဘူးဘာကြောင့်လဲဆိုတော့ငါဒီသင်နဲ့အတူရှိမယ်အာမင် ကျမတို့ဘာကြောင့်ရဲရင်နိုင်လဲဘာလို့ပြဿနာတွေထဲမှာကျမတို့ဒီရဲရင်စွာနဲ့မတက်ရနိုင်လဲကြောင်းယုံမှုနဲ့နောက်ဆုတ်ဖို့မဟုတ်ဘူးကြောင်းယုံမှုနဲ့ပုန်းနေဖို့လည်းမဟုတ်ဘူးကြောင်းယုံမှုနဲ့ငိုနေဖို့မဟုတ်ဘူးပြဿနာတွေထဲမှာရဲရင်နိုင်တဲ့အကြောင်းရင်းကတော့ဖျားကကျမတို့နဲ့အတူရှိလို့ဖြစ်တယ်ကျမတို့တို့ရဲရင်ခြင်းရဲ့ နမတ်အကြောင်းရင်းကတော့ဖျားကကျမတို့နဲ့အတူရှိတယ်ဟာလေလုယာကျမနဲ့အတူပြောပါငါနဲ့အတူဖျားရှိတဲ့အတွက်ငါရဲရင်နိုင်တယ်အာမင်မောရှိနဲ့အတူငါရှိတဲ့ကဲ့သို့သင်နဲ့အတူငါရှိမယ်ယောရှုသိတယ်ဖျားသခင်ကမောရှိနဲ့အတူတူဘယ်လိုရှိခဲ့တယ်လဲပင်လယ်ကြီးကိုနှစ်ချမ်းခွဲခဲ့တယ်ကောင်းကင်ကနေမာနမုတ်တွေချပြီးတော့ကြွေးခဲ့တယ်တိုးထဲမှာဖျားသခင်ဟာသူတို့ကိုမိုးတိမ်နဲ့ခေါ်ဆောင
ှင်နဲ့အတူတူဘုရားသခင်လှုပ်ခဲ့တာကိုယောရှုမြင်ခဲ့ရတယ်။အခုလေဂရိပေးတယ်။ယောရှုငါမင်းနဲ့အတူတူရှိမယ်။ကျမတို့ရဲ့ရဲရင်ချင်းအကြောင်းရင်းကလက်နက်ရှိလို့မဟုတ်ဘူး။ကျမတို့မှာပတ်စံရှိလို့မဟုတ်ဘူး။ပညာရှိလို့မဟုတ်ဘူး။တက်စွမ်းနိုင်လို့မဟုတ်ဘူး။ကျမတို့ရဲ့ရဲရင်ချင်းကအရာခတ်သိန်းကိုတတ်နိုင်တဲ့ဘုရားကကျမတို့နဲ့အတူရှိလို့ဖြစ်တယ်။ Hallelujah. Amen.ငါဒီတင့်ကိုမစွန့်တင့်ကိုပြည့်ရမထားအာယူရရဲရင်ချင်းရှိလို့အာမင်ကျမတို့ရဲရင်ချင်းအကြောင်းကဘာကြောင့်လဲဖခင်ကကျမတို့ကိုဘေတော်မှာမစွန့်တဲ့အတွက်ကြောင့်အာမင်ဖခင်သခင်ဒီကျမတို့နဲ့အတူတူအမြဲတမ်းရှိမဲ့အတွက်ကြောင့်ဖြစ်တယ်လမ်းတစ်လျှောက်မှာကျမတို့သွားတဲ့အခါမှာခက်ခဲတွေကြုံရနိုင်တယ်ဟုတ်တယ်ရှိမှရန်သူတွေအများများတယ်ဟုတ်တယ်ကျမတို့ဒီအရာကတိုက်ပွဲဝင်ရမယ့်အရာဖြစ်နေတယ်ဒါပေမဲ့လေဖခင်ကပြောတယ်ငါတင်တော့ ਨੇ အတူတူရှိမယ်အဲ့ဒီအတွက်မကြောက်နဲ့ကြောက်ရွံ့ခြင်းကတင့်ကိုဝါမျိုးမသွားစေနဲ့ဟုတ်ပါတယ်ကျမတို့ဖျားသခင်ကကျမတို့ ਨੇ အတူရှိတဲ့အခါမှာကျမတို့ရဲ့ခံစားချက်တွေကတော့ရုပ်တရက်ပြောင်းသွားမှာမဟုတ်ဖျားသခင်ကိုယ် ਨੇ အတူရှိတယ်ဆိုတော့ကိုဘလို့သိနိုင်မလဲဟာဖျားသခင်ရှိနေပေမဲ့လဲကြောက်တာကကြောက်တာပဲလေအချို့ကပြောတယ်ဒါပေမဲ့ကျမပြောပြခြင်း ਨੇ ကြောက်ရွံ့ခြင်းကတော့ခံစားရမှာပါမခံစားရဘူးလို့မပြောokay ဒါပေမဲ့ကျမတို့ဒီကြောက်ရွံ့ခြင်းကိုကြော်လွန်မှုလိုတယ်ခံစားရတဲ့အရာတွေမှာလိုက်ပါသွားဖို့မဟုတ်တစုံတစ်ခုတင့်ကိုချင်းချောက်တဲ့အခါမှာကြောက်မှာပါဒါပေမဲ့အဲ့ဒီခံစားချက်တွေမှာလိုက်ပါမသွားနဲ့ပြန်လေပြီးတော့ဖခင်ရဲ့မျက်မှောက်တော်သတိပြုပါပြန်လေပြီးတော့ဖခင်ရဲ့ဂတိတော်ကိုသတိပြုပါပြန်လေပြီးတော့ဖခင်သခင်ငါနဲ့အတူရှိတယ်ငါ့ကိုအလင်းစွန့်ပြစ်ပြီးမထားဘူးဆိုတာကိုသတိပြုပါရဲရင်ချင်းနဲ့ပြန်လဲပြီးတော့ယဉ်ဆိုင်ပါရဲရင်ချင်းဆိုတာကြောက်ရွံ့ခြင်းကိုကြော်လွန်ပြီးတော့ယဉ်ဆိုင်ခြင်းဖြစ်တယ်ယဉ်ဆိုင်ခြင်းထွက်ပြေးခြင်းမဟုတ်ဘူးရဲရင်ချင်းဆိုတာဘာလဲယဉ်ဆိုင်ခြင်းဘလို့ယဉ်ဆိုင်တာကြောက်ရွံ့ခြင်းကိုကြော်လွန်ပြီးတော့ကြုံလာရတဲ့အခက်အခဲတွေကိုယဉ်ဆိုင်ခြင်းဖြစ်တယ်အာမင်အဲ့ကျွန်မတို့ရဲ့အထက်မှာခက်ခဲတွေကြုံလာရရင်လေရဲရင်ချင်းနဲ့ယဉ်ဆိုင်လိုက်ပါဖခင်တခင်ကပြောတယ်တင့်ရှိမှဘသူမှမရက်နိုင်ဘူးအာမင်အဲ့ဒီတိုင်းမဲ့ယောရှုမဆာအခန်းကြီး2ရောက်တဲ့အခါမှာယောရှုနဲ့အဖွဲ့တွေ
Kanan biu tua bu yang dua, tashone ya aku selut biu tua cikai ne. Ini biya kau ne biu la, ini biya cie ne belusi le, terus beluri pinsan ne jad le, tua ciba biu reka, tashone ya tua ciro, biu desa ya kai ye ingu ya tua le, ya kai kata ruku bah biu biya le soi. Tenor di aguru bima cula doa ka, erong pin le yego tarap ya kan caw siro mujang ulaga, yoram yet panai neywe. Tino shinshin piasido amori shimbiyin shihone Ogaro nai tino piudo amugulga Tino lo jayabi Todarengo jado ka tino lo di saipya yue Tino jang da zongdiyao do dumya Yeyin jin tati alimma janjwema Ajamuga tino yu piyatkin tara piyadi Atak gongin bong nai lagang Aw ayyeb nyeji nai lagang Asoya do piyatkin pito mui Yoshima sa kanyin ni angge tasaya ni satema Ya kaka lupyam yore Idrila lurigo, ngarurea jau niara. Ha? Tegereno, idrila luriga through jau yama, through a can and new manire, canago jire luripite, sit in a yam yare, through my lenatile, some shire, idrila luria, pamoglide, dara mabau, no, through a toria twalara, through a beard ha, twayama, oh, tore machete kind of the baribashin shima, no. Tell me, and ozia gone. Homa, mune navy. Kai mara mnyo yoji re ne Ta kai amma shi re duri ga Chow ne re re Ba jang chow da le Itri la luri ma shi re lanna go chow da mo bu Itri la luri ma shi re Paya go chow da Amen, hallelujah Weiswe, jimmaru ba ma paya da khen pa ye Yen duri ha chow cha le me Di e chene u ten ji ji ba Jimmaru ho de Kau pilihan ni leh cini deh ma, cuma ruye lengan ni patah pilih, cuma ruye nangan ni patah pilih, cuma ruye COVID 19 ni patah biru pilih, belu cini we pilih, okay? Acuh apa ruye? Cuma ruar ruye show lu mewujud ni ada mahabu, no time jadi ku tak tay malam mahabu, cuma ruga deal deal, tu ne cuma ruye cungya aja ma, matura lu tempoh pilih me, dia ga niya ma gu pilih kan, pobi ni lah cide, tempawe cungya cungya niya ma ga dudu we. Pesennya mempunyai aduh dua pihak deh, amen. Ero, di mana sih ba? Yang dua mereka jauh lihat ni deh. Cuma ruah tenhara, cuma ruah jauh ya melu tenhara, cuma ruah tenhara. So yang jenah tua ya melu tenhara. Ada cakap ye yang jenah tadi kau ni deh. Tapi tegereng a yang dua jauh ni dah. Yang dua balu jauh le. Payaga trone aduh dua si deh sura uti lo. Cuma ruah ne aduh pihak kan si lah pihak deh dua. Jemaru di, yang dua mereka jemaru gua jauh jalan ni. Pelbagai macam mana itu pelbagai, yang dua ngah gua jauh ya ma. Payah kan ngah ni adu adu si dia tu. Amin. Payah adu adu si ni, bahama macam ni, nampak payah kan nampak lak nak lupa ni ni. Hode, itu rela lude, aku tu suruh ni ani tua bila bodoh. Payah adu si lo, nampak lak nak ni tua lalu ya la. Paroga ayam yesa janjau de, tu yang sitter dia le ayam kata ni. Tapi macam ni tega ni, itu rela luri lumia posura. Payah koran keno keara, pade. Ame, cuma ro le keno me duga, payah dek me. Cuma ro go kupipian ni re, ache ni re tega ni lumia si me duga, payah dek me pade. Enak jauh jendu rega tengok cawu le me bajang le, payah dek nga tru ne adu adu silo. Cuma ro ne adu adu payah dek sila, pade dua cuma ro di. Ye yang lainnya, ye yang jenis macam dua bahne, Hallelujah, Amin. Ajaran ya kakak biar minum angaru cawu ni, ala macam cawu ni macam ni, angaru minum go cawu ni ala, baru lesu lo, terus ye payah dek inga, atah kangen bongai lagang, aw mieji nai lagang, asoya do dek in, pietomu I, Amin. Ya kak lumiu lurang dilo mieni so, cuma ro lo yang ciri baca mami ala le, biarpun. Atau kau ni mana lagi? Aku ni jijik ni lagi. Soya tu payah kempit ramui. Amin. Cuma ru kogue le payah di. Ayah kat tengah utara suanai tu payah. Bahasa cuma ru ye ye ni le. Tuga cuma ru ne tudu. Shima pite adua jang. Amin. Di dalam yang sebenar tu dia sama le. Hisgi menga. Kini tungsen ne angesema. Tubanai lula yongsi, ngaro banai thamaiye sekurau mudo, ngaro I payah kene tarap ya siro mudihu maino mui, lumiaro di jura sembye hezki zgaago koza jai. Ei cemai, yendurega hezki mene itrila time dia wine hara ceh, wine hara, yendurega pawin cemai jauh nebe,
Tak mai soye, terus baga amyaji en aneh. Macam ni mu, lu ni nanti mai so beloma macam ni. Dah mai eri cima. Apa sih le? Biar kah profetis sekalar. Ngah tenu tu tak bi mai. Hallelujah. Hezgi menu tak ama mahu ngam tenu tu tak bi mai. Dan hezgi apa yang jore? Terus bama se en si bi mai. Ngaruh bama. Siku me payat kenshi ye. Biarlah, ngaruh bama payat kenshi ye. Payat kaya kuma me. Adi atai me, apa le sora? Nyama. Payat kenta ni kau ni deman, debah yaula. Amnyai me yaula. Amnyai malu debah be. Adi debah yaula lah. Yendu teteh shitaun ngarang ti duar. Kau ni deman debah be yaula lah. Yendu ye teteh ma, wen duar. Tajen kau ni rumah, payah kan selo lahiran. Tapi apa? Tapi insya Tuhan orang tidur. Payah dek ni adu pare soye, nama ilah kanane, tuhan ni ayah pilih naile. Ame, ajaun cuma ruah bahajaun yeye naile. Ha, kau ye cini uci no yeye mam hobo, tren ni uci no cuma ruah yeye naile mam hobo. Sepi siapa wanai siapa rejibe. Tapi me erari go, cuma ruah erah cuma ruah yongji jem ho, cuma ruah yongji jenga payah dek. Payad keng, ngaruh ne atu pare. Payad keng, jam ngaruh yeje naine. Biar bawa cuma ne atu payad keng jam ngaruh yeje naine apa je. Ame, lo cuma ubah malai pejen. Kelili dia oka, kelili dia oka. Tiada na cium ne kama. Luji tu ye pakin pin pin, mungkin pin pin. Luji apa ma tu wenwar le, no tu cibo biar le, biar tu pakin ha le. Kalau mau bula, kalau dia jauh yang balu le, miba sih, yang biasa be. Emem miba yang guna jauh dua abis orang le, bawang je mah bahve, pilih, ni kalau yang macam jauh. Apa lo le so, tu pakai, tu mungkin ah, tu kagui thame esok tu long long sejalo. Pihak yang ah cuma rugu sih saja na, elomu sejamu pihde, elomu ye yang je. Kau kau poma mudi dia ye yang jemu mahu, kau ye tasuan aje yang poma, kau ye pihen aje poma mudi thare ye yang jemu mahu. Pagi ni dah hema longchong ni le sura sejamu mahu ye yang jemu pihre. Ame, erde cemaru lo ada bale, payah dek hein cemaru ne adu si bo, payah a cemaru ne adu si melo kiri beri thare. Hishaya lezat itu sama pula. Masuk ini ngadi tempat masih mi. Macam ni, tapi pihak kan ngadi tengok kain-kain zemi, tengok sama mi, ngadi salaya lepian, sama mi. Pihak kan itu salaya lete ma tengok pihak a what hare. Jiji wa pihak ye lete ma, cuma rugu pihak a what hare. Tengah longchong ni. Ari, tiga leya lete ma, tengok yang dua tikai lumia, tengok yang dua songsong zilumia. Atau macam tu di, pagi he, thom mita he ma, wenah bo yang drop je. Baca macam tu ye ye naik mele, macam tu pemain je cini di jam mau bau, macam tu pansai muri jam mau pinya di jam mau, pihak kini jam je. Ada macam Yesus apa pure? Loka mati no ni deka, siapa yang doa di jom ya me? Tapi mele ngah loka u awne, ngah siu lare do, ngah tene atu si me, pihde atu cah, tenha air tema, masoye ne, macau ne, caw yunjen ne, mayensai ne, yeyunjen ne, yensai ma, awme yane kuen payah kembi me. Hallelujah, amen. Cuma rupian biro Yesus masa rupian doa ya. Rukunah ronga. Tuh pure, pihaga pertama amzong ngah tenen atu si me ngah di tengok mesu tengok piye macha, angge cak yau dekama, boberu a ngah pe mihu jin sodo pigo, tendi iluru a wewe amui piyami, do piye ngah jom moshi mantado tiya atai jin mihu sam shau chenga, ayu we alon ye yen jin silo. Jangan sila demi orang ini awam yang jauh, tiada lando lalu, layaba lawe betul meluene. Topinya di jangan na yaita demi orang jemni husam shaucin alunga. Jangan aku mepah meyupai mene. Nenya mepya cishu payoyami. Dobiu lenten di jangan tamyaui awam yang lemi. Amin. Adi adi pihak yang biore, mewo awam yang me nila ngapime. Macam ne? Yeye ma,
ကျောင်းမှာပဲကိုယ်ပြဿနာတွေကြုံရတဲ့အခါမှာခက်ခဲတယ်မကြောက်ဖို့ဆိုတော့မဖြစ်နိုင်ဘုရားခင်သိတယ်ဒါကြောင့်လေယောရှုကိုဘုရားခင်ကကြိုပြီးတော့အားပေးထားတာဟာလေလုယာဘုရားခင်တိတ်ကောင်းနဲ့ဘုရားဖြစ်တယ်ကျမတို့ခံစားရရဘုရားခင်နားလေတဲ့ထပ်တူခံစားပေးတယ်မတရားပြောတဲ့ဘုရားမဟုတ်ဘုရားခင်သိတယ်ကျမတို့အားငယ်မယ်ဆိုဘုရားခင်သိတယ်ကြောက်ရွံ့မယ်ဆိုဘုရားခင်သိတယ်ဒါပေမဲ့ကြောက်
ဒီလေသမားတို့၌အောင်မြင်မိအကြောင်းတရားလန်းသောလိုက်ပါတရားလန်းစွာဘာလဲဖခင်ရဲ့နှုတ်ကပတ်တော်လန်းနေကိုလိုက်ပါလက်ရပဲလက်ဝဲဘက်ကိုမလွဲနဲ့လက်ရပဲလက်ဝဲဘက်စွာဘာလဲအချိန်နေအရလောက်လိုက်ခြင်းနေယုံကြည်ခြင်းနေသွားခြင်းနေအစဉ်ပြေသလိုလောက်လိုက်ခြင်းနေမလုံးနဲ့ ဖရားရဲ့နှုတ်ကပတ်တော်ကဂတိပေးထားတဲ့အရာကိုပဲစက်ပြီးတော့ယုံကြည်ပါအဲ့ဒီအတွက်ဘာလို့ရမလဲရဲရင်ဖို့ရန်အတွက်ဒီမှာနီလန်းပေးတယ်ပညာတိကျမ်းစာ၌ရေးထားသမျှအတိုင်းကြင့်မြှူစောင့်ရှောက်ခြင်းအလို့ငါကျမ်းစာကိုမဖတ်မရွတ်ပဲမနေနေညမပြတ်ကြည့်ရှုဖတ်ရရမည်တို့ပြုလင်သင်သည်အကျန်ထမြောက်၍အောင်မြင်လိမ့်မည် တဲ့ငေါငါမှားထားသည်မဟုတ်လို့အာယူ၍ရဲရင်ချင်းရှိကြလောမကြောက်နဲ့အာမင်မကြောက်ဖို့ရန်တော့ဘုရားဘာလုပ်ခိုင်းလဲဆိုတော့နှုတ်ကပတ်တော်ကိုနေညမပြတ်ကြည့်ရှုဖတ်ရခိုင်းတယ်နှုတ်ကပတ်တော်ကိုနေညမပြတ်ကြည့်ရှုဖတ်ရခြင်းကကျမတို့ကိုရဲရင်စေရဲရင်ချင်းဆိုတာကကျမတို့ထဲမှာ automatic ပါလာတဲ့အရာတော့မဟုတ်ကျမပြောပါတယ်ပြဿနာနဲ့ကြုံရရင်လူတိုင်းကြောက်မှာပဲ ဒါပေမဲ့ရေးရင်ချင်းဆိုတာနှုတ်ကပတ်တော်ကိုဖတ်ရှုခြင်းအပြင်ရလာတာနှုတ်ကပတ်တော်ကပုပ်ကိုဖြစ်တယ်ယေရှုခရစ်တော်ဒီဟူသောပုပ်ကိုအာမင်အဲ့ဒီပုပ်ကိုနဲ့သင်ဟာအချိန်ယူလေလေအဲ့ဒီပုပ်ကိုဟာလောကအောင်တော်သူဖြစ်တယ်အဲ့ဒီပုပ်ကိုဟာသေခြင်းကိုအောင်တော်သူအဲ့ဒီပုပ်ကိုဟာနမိတ်လက္ခဏာပြုတ်တော်သူအဲ့ဒီပုပ်ကိုဟာခတ်သိမ်းသောအမှုတွေကိုတက်ဆွမ်းနိုင်တော်သူသူ
ဖြစ်တယ်။ Hallelujah ကျွန်မနဲ့အတူပြောပါအောင်ရေးရင်ခြင်းကဖျားစီရပဲလာတယ်။ Amen ရေးရင်ခြင်းကနှုတ်ကပတ်တော်စီရလာတယ်။ဒါကြောင့်ကျွန်မတို့ကရေးရင်နိုင်တာနှုတ်ကပတ်တော်ကိုစင်ခြင်တဲ့အခါမှာယောရှုကသူတိုက်ရမဲ့ပြည်ကအရန်ကြီးတယ်။အဲ့ဒီအပြင်သူနဲ့အတူတူသွားမဲ့လူတွေကလည်း negative people တွေဖြစ်တယ်။တကယ်ကိုအမဘယ်ထောက်ဖို့အတွက်စဉ်းစားတဲ့လူတွေပြီးတော့အရန်ခေါင်းမာတဲ့လူတွေအဲ့ဒါသူသိတယ်ဒီခီးစင်ကတော့တိတ်လွယ်မှာမဟုတ်ဘူးဆိုတော့သူသိတယ်ဒါပေမဲ့ယောရှုကဖခင်ကပြောတယ်ယောရှုမင်းအဲ့ဒီအခြေအနေတွေမကြည့်နဲ့မင်းရန်သူမကြည့်နဲ့မင်းလူတွေကိုလည်းမကြည့်နဲ့ငါရဲ့နှုတ်ကပတ်တော်ကြည့်နှုတ်ကပတ်တော်စင်ခြင်းအဲ့လိုစင်ခြင်းတဲ့အခါမှာယောရှုဘာဖြစ်လာလဲဖခင်သခင်ကျွန်တော်ရဲ့အခြေအနေကိုကျွန်တော်ရဲ့ခွန်အားနဲ့လုပ်ဖို့ရတော့ကျွန်တော်မစဉ်းစားတော့ဘူးကိုရောလုံနိုင်နေဆိုတာကျွန်တော်ယုံတယ်ကိုရောလုတ်ပေးမယ်ဆိုတဲ့ဂတိတော်ကိုကျွန်တော်ယုံတယ်သူ့ကိုယ်သူနှိမ်ချလာတယ်နှုတ်ကပတ်တော်ဖတ်တဲ့အခါမှာဘာဖြစ်လာလဲဆိုတော့ကျမတို့ကကျမတို့ရဲ့ခွန်အားနဲ့ဖြည့်ရှင်းတာမဟုတ်တော့ဘဲနဲ့ဖရာသခင်ရဲ့တတ်ဆွမ်းနိုင်ခြင်းအလုံးလုပ်ဖို့ရအခွင့်ပေးလိုက်ခြင်းဖြစ်တယ် hallelujah ဖရာသခင်ကိုကျမတို့ရဲ့ခံစားချက်တွေရဲ့အထက်မှာထားလိုက်ခြင်းဖြစ်တယ်။ခံစားချက်ကတော့အများရန်ပြောင်းနေတယ်။ခံစားချက်ကတော့အများရန်မှမတည်ငြိမ်ဘူး။ကြုံနေရတဲ့အရာတွေအပေါ်မှာအတက်အကျဖြစ်နေ။ဒါပေမဲ့နှုတ်ကပတ်တော်ကိုအဲ့ဒီအရာတွေရဲ့အထက်မှာကျမတို့နေရာပေးတဲ့အခါသင်နဲ့ကျမရေးရင်လာနိုင်တာဖြစ်တယ်။ရေးရင်ချင်းဆိုခံစားချက်နဲ့တွားတဲ့လူတွေမှာရှိနိုင်တဲ့အရာမဟုတ်။ရေးရင်ချင်းဆိုနှုတ်ကပတ်တော်ကိုယုံကြည်တဲ့သူတွေရဲ့အတ္တဓာတ်ထဲမှာရှိတဲ့အရာဖြစ်တယ်ပြောပါဦးရေးရင်ချင်းဆိုတာနှုတ်ကပတ်တော်ကိုယုံကြည်တဲ့သူတွေတက်တာမှာရှိတာအာမင်အဲ့တော့နှုတ်ကပတ်တော်ကြည်ရှုဖတ်ရွတ်တယ်ဆိုတာနှုတ်ကနေဝန်ခံတာဖတ်ရွတ်တယ်လို့ပြောထားတယ်ဆိုကြဲဝါနေနှုတ်ကနေဝန်ခံတာ
ကျမတို့ဒီမနက်တိုင်းမှာနှုတ်ကပတ်တော်ဝန်ခံနေဖို့လိုအပ်တယ်။ကျန်းစာတွေကကျမတို့ပေးထားတဲ့ဂတိတော်တွေဝန်ခံဖို့လိုတယ်။မိတ်ဆွေတို့မသိဘူး။ကျမတို့နေ့တိုင်းမှာဝန်ခံတယ်။ကျမဖះခင်ကျန်းစာတွေကနေပေးထားတဲ့ဂတိတော်တွေကျမနေ့တိုင်းမှာဝန်ခံတယ်။အစ်တလေးကျမအမြဲတမ်းပြန်ပြန်ပြီးတော့ခြာရည်နေ့တိုင်းမှာကျမကျန်းစာဖတ်တဲ့အထက်ကနေဂတိတော်လို့ကျမယုံကြည်တဲ့ကျမ်းပိုက်တွေကိ
ကျွန်မရဲ့ယုံကြည်ခြင်းမပြောင်းသွားဘူးလို့အပ်တယ်နှုတ်ကပတ်တော်ကပဲကျွန်မတို့ရဲ့ယုံကြည်ခြင်းဖြစ်တယ်ဟာလေလုယာအဲ့ဒီပြင်ဒီမှာပြောတဲ့ကြည်ရှုဖတ်ရရမယ်အင်္ဂလိပ်လို့ဆိုရင်တော့ meditate လုပ်ပတ်တော့ကတင့်ကိုစကားပြောလာတဲ့အခြေအနေဟာလေလုယာအဲ့တင်ကိုနှုတ်ကပတ်တော်စကားပြောတဲ့အထိဖတ်သလားဒါကလေးကျွန်တော်တို့ကနှုတ်ကပတ်တော်ပြီးအောင်ပဲဖတ်တာနှုတ်ကပတ်တော်ကကျွန်တော်တို့စကားပြောလာတာပြောလာတဲ့အထိကျွန်တော်တို့မဖတ်ကြဘူးဖြစ်တယ်အမက်ဒီတိတ်လုပ်ဖို့လိုတယ်စင်ကြင်အောင်းမေ့ဖို့လိုတယ်နှုတ်ကပတ်တော်ကိုစင်ကြင်အောင်းမေ့ဘာဖြစ်လာမလဲဆိုနှုတ်ကပတ်တော်တင့်အထဲထဲမှ
ပါ process လုပ်ပါတွေးပါဒီနှုတ်ကပတ်တော့ဖတ်ပြီးပြီးသွားတာမဟုတ်ဘဲနဲ့စင်ချင်းမှာတွေးပါဥပမာသင်ကျန်းစာတစ်ပိုက်ကိုဖတ်တယ်ဖတ်ပြီးရင်သင်အလွတ်ချက်ကြည့်ပါကျန်ရင်းနဲ့သင် coffee ဖြောရင်ဖြောမယ်ဟုတ်လားသင်အလုတ်လုပ်ရင်လုပ်နေမယ်ဒါပေမဲ့လုပ်နေရင်လည်းသင်စဉ်းစားတာအဲ့ဒီနှုတ်ကပတ်တော့ဖြစ်နေသင်ကျန်းစာကိုချက်လို့ရှိရင်ကျန်းစာကြောင့်ပဲသင်များများတွေးဖြစ်တော့မှာဖြစ်တယ်အာမင်နေ့တိုင်းမှာကျန်းစာအတူလေးတစ်ပိုက်ပဲဖြစ်ဖြစ်ချက်ဖြစ်အောင်စူးစမ်းကြည့်ပါအထူးသဖြင့်ဒီလိုအချိန်ကာလမျိုးမှာကျွန်တော်တို့နှုတ်ကပတ်တော်ပို့ပြီးစင်ကျင်မှုလိုအပ်တယ်အာမင်အဲ့တော့ကျွန်တော်တို့ DMC ကနေနေ့စဉ်တင်ပေးတဲ့ daily scripture တွေရှိပါတယ်အဲ့ကျမ်းစာတွေတော်တော်လေးတွေပါပဲချက်ကြည့်ပါအဲ့လိုသင်ချက်တဲ့အခါမှာသင်ရဲ့အထဲထဲမှာဒါဟာပါလဲ thinking ဖြစ်လာပြီ processing ဖြစ်လာပြီသင်ဟာစပြီးတော့စင်ကျင်လာပြီစင်ကျင်ပြီးသွားပြီဆိုရင်လည်းအဲ့နေရာမှာပဲမရက်လိုက်နဲ့စင်ကျင်ပြီးသွားပြီဆိုရုံကြည့်ပါmeditate လုပ်တယ်ဆိုတာကစင်ချင်တဲ့နေရာမှာပဲမဟုတ်သေးဘူးယုံကြည်တဲ့နေရာမှာပြောတဲ့အတိုင်းဖြစ်လာမယ်လို့ကိုယုံကြည်ပါအာမင်နှုတ်ကပတ်တော်ကိုယုံကြည်ခြင်းနဲ့သိမ့်ပိုက်တက်ဖို့ရန်အတွက်လိုအပ်တယ်နှုတ်ကပတ်တော်ကတသက်သင်ရတသက်ဆိုရင်တော့သင်ထဲမှာနှုတ်ကပတ်တော်ရှိမှာမဟုတ်ဘူးနှုတ်ကပတ်တော်သင်ထဲမှာမရှိရင်ရဲရင်ခြင်းလဲရှိလာမှာမဟုတ်အဲ့တော့စပြီးတော့ကျမတို့ဘာလုပ်ဖို့လိုအပ်လဲယုံကြည်ခြင်းနဲ့သိမ့်ပိုက်ဖို့လိုတယ်နောက်ဆုံးအဆင့်ကတော့ဘာလဲတူထားပါတူထားတယ်ဆိုတာကနှုတ်ကပတ်တော်ကိုအမြဲတမ်းမှယူသွားဖို့လိုအပ်တယ်။ကျန်းစာအုပ်ကိုယူသွားပါလို့ကျွန်မမပြော။ကျန်းစာအုပ်ကတော့တင်တနေကုန်ယူသွားလို့ရချင်မှရလိမ့်မယ်။ဒါပေမဲ့နှုတ်ကပတ်တော်ကိုယူသွားဖို့လိုတယ်။ဘလို့အချိန်နေပဲပြန်ကြုံနှုတ်ကပတ်တော်ကိုပြန်ပြီးတော့ပြောထုတ်ဖို့လိုအပ်တယ်။အဲ့တော့ကျွန်မတို့အခုချိန်မှာသတင်းစိုးတွေကျွန်မတို့ကြားရတဲ့အခါမှာနှုတ်ကပတ်တော်ကိုပြန်ပြောပါ။ No. ဒီလိုမျိုးလူတွေကပြောပေမဲ့ရန်သူကငါတို့ကိုဒီလိုမျိုးယုံချင်စေပေမဲ့ငါတို့အဲ့တိုင်းမယုံဖခင်ရဲ့နှုတ်ကပတ်တော်ပဲငါတို့ယုံမယ်အာမင်အားလုံးလည်းအခုချိန်မှာသိမှာပါเนาะ side war ဆိုပြီးတော့ဟုတ်လားသတင်းအမျိုးမျိုးနဲ့လူတွေကိုလှည့်ပြားတဲ့အရာတွေကြားရတယ်အဲ့ဒီထဲမှာကျမတို့မပါသွားခြင်းဘူးဆိုရင်ချို့လူရငပိန်းဖန်းတယ်လို့ခေါ်တယ်เนาะအဲ့ဒါဟုတ်လားဟမ်ငါ့ကိုလူပိန်းများထင်လို့လားဒီလိုသတင်းမျိုးနဲ့လှည့်စားလို့ရမယ်ထင်လားစိတ်ဆိုးတယ်သင်ငပိန်းဖန်းတာမခံခြင်းဘူးဆိုဘာလို့ရမလဲသိလားနောက်ကဘတ်တော်ကိုဝန်ခံပါအာမင်ဘယ်လိုသတင်းမဲမြင်ရမြင်ရနောက်ကဘတ်တော်ကိုပြန်ပြောပါစာတန်းကျမတို့ကို site ွားလောက်တတ်တယ်အင်တာနက်မှာအခုမှပေါ်တာနော်နှစ်ပေါင်းများစွာတည်းကကျမတို့က site ွားလောက်တာခံခဲ့ရတာကြားလာပြီခရီးရန်တွေများစွာလှိမ့်စားခြင်းခံရတာရန်သူကအမြဲတမ်းလှိမ့်စားတယ်မင်းအတုံးမကြောက်မင်းဘာမှမတတ်နိုင်မင်းကအလကားလူပဲပြောခဲ့တာနှစ်ပေါင်းများစွာဒါပေမဲ့ကျမတို့ဘာနဲ့ပြန်ပြီးတော့တုံ့ပြန်မလဲဖခင်ရဲ့နှုတ်ကပတ်တော်နဲ့ပြန်ပြီးတော့တုံ့ပြန်ရမှာဖြစ်တယ်။အဲ့တော့ဘုရားသခင်ကယောရှုကိုနှုတ်ကပတ်တော်ကိုဖတ်ပါလို့ပြောတာဒီတိုင်းပဲကျမ်းစာဖတ်တဲ့ပုံစံမျိုးနဲ့ပြောတာမဟုတ်ဘူး။ပြီးတော့ယောရှုနေညမပြတ်ဖတ်ပါဆိုတော့ယောရှုအခန်းတစ်ခန်းမှာထိုင်ပြီးတော့တနေကုန်ဖတ်တယ်။အဲ့လိုမျိုးပြောချင်တာမဟုတ်ဘူး။ယောရှုကစစ်လေတိုက်ရသေးတယ်။သူကစစ်သူရဲတယောက်လည်းဖြစ်တယ်။တတိယပါယောရှုကကောင်းဆောင်တယောက်ဖြစ်တယ်။သူ့မှာလည်းအခြားအလုပ်တွေရှိမှာပဲ။ဒါပေမဲ့
ဘလို့ပဲအလုပ်ရှိရှိနေ့ညမပြတ်ဖျားကသူ့ကိုဘာကိုစင်ချင်ခိုင်းလဲနှုတ်ကပတ်တော်ကိုစင်ချင်ခိုင်းတယ်အာမင်အဲ့ဒါကျမတို့ရဲ့ daily lifestyle ဖြစ်ရမှာဒါယောရှုပဲဖျားပေးတဲ့အရာမဟုတ်ဘူးအချို့ကဟာယောရှုကတော့ယောရှုပေါ့သူနဲ့ကျွန်တော်တို့ကအလုပ်တူတာမဟုတ်ဘူးသူကတော့စစ်သူရဲ့ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကတော့အာစပွဲထိုးเนาะကျွန်တော်တို့ကတော့စီးပွားရေးသမားကျွန်တော်တို့ကကျောင်းဆရာမဆသဖြင့် တယ်နိလန်ပါလေငါတင်တဲ့အတူရှိတယ်ဆိုတော့စိတ်ချပါဒါပေမဲ့နဲ့အနေနဲ့ငါရဲ့နှုတ်ကပတ်တော်ကိုနေညာမပြတ်စင်ချင်ပါအာမင်ဖခင်ကနေညာမပြတ်ယောရှုစင်ချင်ခိုင်းတယ်နေညာမပြတ်သူ့ရဲ့အထဲထဲမှာတူထားခိုင်းတယ်နှုတ်ကပတ်တော်ကပဲသူ့ရဲ့ဆွဲလန်းရာဖြစ်တယ်ဘာပဲသူကြုံကြုံအရာခက်သိန်းကိုနှုတ်ကပတ်တော်နဲ့ပဲဖခင်ကပြန်လှည့်ပြီးတော့သူ့ကိုတုံ့ပြန်ခိုင်းတယ်ဟုတ်တယ်
အဲ့တော့ဒီမျိုးကအရန်ကိုခိုင်ခန့်တော်ယုံတန်ယုံဝင်ပြီးတော့တိမ့်မို့ဆိုတာဘလို့မှမဖြစ်နိုင်အဲဘုရားသခင်ယောရှုနီလန်ပေးတယ်ဘုရားသခင်အကြောင်းစဉ်းစားတဲ့အခါနှုတ်ကပတ်တော်ကိုပဲဆင်ခြင်တဲ့အခါမှာဘုရားသခင်ထံကနေလာတဲ့တဘာဝလိုနီလန်ရောက်လာတယ်ဟာလေလုယာအာမင်မိတ်ဆွေတိလားကျမတို့ကညှော်လင့်ခြင်းဘယ်တော့မှမေ့စရာအကြောင်းမရှိဘူး။ဘုရားသခင်အမှုတက်ကိုပြုမဲ့ဘုရားဖြစ်တယ်။ကျမနဲ့ဒူဝင်ခံမောင်းအမှုတက်ကိုပြုမဲ့ဘုရားဖြစ်တယ်။အဲ့တော့အမှုတက်ကိုဘုရားကသူ့ကိုပြုခိုင်းတယ်။ဘာလို့ခိုင်းလဲဆိုရေရီခုံးမျိုးကိုပတ်ခိုင်းတယ်။ခொနည်းမြောက်တဲ့နေ့မှာကျွေးကြုံခိုင်းတယ်။သူကျွေးကြုံပြီးတော့မပြီးသွားဘူး။ဘုရားသခင်သူ့ကိုစောင့်ကြည့်ခိုင်းတယ်။ဟာလေလုယာ။လူဘက်ကလုံးရတဲ့အရာရှိရဲ့6ရက်စလုံးပတ်ပဲပတ်ရတယ်။ဘာမှမလုပ်ရအမမလို့ရတဲ့ချိန်မှာဆိုကျမတို့ဆိုတော်တော်လေးအသေးရမှာဟုတ်လားခါရဲမျိုးကိုခန္ဓာကိုယ်နဲ့ဝင်တိုက်ခြင်းတိုက်ခြင်းနေမှာအချို့ကဟမ်ရှိတဲ့တက်သားတွေနဲ့ထုရင်လည်းထုခြင်းနေမှာဒါပေမဲ့ဘုရားအဲ့ဒါတွေမလုပ်ခိုင်းဘာပဲလုပ်ခိုင်းလဲလမ်းလျှောက်ပြီးတော့ပဲကိုယ်ပြခိုင်းတယ်မျိုးရိုးပတ်ပဲပတ်ခိုင်းတယ်သူတို့လည်းဘုရားပြောတဲ့အတိုင်းပဲပတ်ဆိုတော့လေပတ်ရတာပေါ့ဒါပေမဲ့ဘုရားသခင်ကိုစောင့်တဲ့အချိန်ခொနည်းမြောက်တဲ့အချိန်သူတို့ကြွေးကြော်ပြီးတဲ့အချိန်မှာရာဘကနေနမိတ်လက္ခဏာလှုပ်လာတယ်။အဲ့တခါတလေမှကျမတို့နားလေဘူးလိုအပ်တယ်။ရေးရင်ချင်းဆိုတာကလှုပ်ဆောင်ခြင်းပဲမဟုတ်တခါတလေကျရေးရင်ချင်းဆိုစောင့်တက်ခြင်းလေဖြစ်တယ်။အာမင်။ရေးရင်ချင်းဆိုတာတနည်းအားဖြင့်ပြောမယ်ဆိုရင်ဖျားသခင်ပြောတဲ့အတိုင်းလှုပ်ဆောင်ခြင်းရေးရင်ချင်းဆိုတာသူများလှုပ်တိုင်းလိုက်လှုပ်တာမဟုတ်ကျမတို့ငယ်ငယ်တုန်းကဆိုရင်ကလေးတွေဆိုရင်လေမင်းတတိရှိလားတတိရှိရင်ဟိုကောင်သွားချလူကြီးတွေကမြှောက်ပေးတာ။အော်နည်းနည်းအွယ်ကြီးလာတော့လေတတိရှိလားတတိရှိရင်စလိတ်တော့တတိရှိလားမင်းတတိရှိရင်ကြောင်းပြေးမြှောက်ပေးတာ။သူများလုပ်တဲ့အတိုင်းလိုက်မလို့ရင်ကိုကတတိမရှိတဲ့ဂန်ဒူးလိုလိုဘာလိုလိုကိုယ့်ကိုခံစားတာ။ဟာလားကလေးတွေမြှောက်ပေး။ဒါပေမဲ့ကျမတို့ကအဲ့ဒါကြီးဆွဲလာတယ်အသက်ကြီးတဲ့အထိ။သူများလုပ်လို့ကိုမလုပ်ရင်တတိမရှိတဲ့လူလို့ကိုယ့်ကိုခံစားရတယ်။ကျွန်တော်ပြောမယ်တင်တတိရှိကြောင်သူများလုပ်တဲ့အတိုင်းလိုက်လုပ်စရာမလိုပါဘူး။အရေးကြီးရဲ့တတိရှိလားမရှိလားဆိုတာနှုတ်ကပတ်တော်အတိုင်းသင်လုပ်လားမလုပ်လားဆိုတာပိုအရေးကြီးရာဖြစ်တယ်။ဖျားပြောတဲ့အတိုင်းလုပ်လားမလုပ်လားဆိုပိုအရေးကြီးရဲ့။တင်ရဲ့တတိကိုသူများလုပ်တဲ့အရာလိုက်လုပ်တိုင်းတိုင်းလို့မရ။တခါတလေမှသူများမလုပ်တဲ့အရာကိုလုပ်တာကလည်းတတိရှိခြင်းဖြစ်တယ်။ကျွန်မအမှုတော်ဆောင်တဲ့အခါမင်းကလေးအမှုတော်ဆောင်အရန်ရှားတယ်။ရှိရင်တော့မှမင်းကလေးအမှုတော်ဆောင်ကြီးကတရားတွေပါတိတ်မဟုတ်။ဥဆောင်တာတွေပါဆိုပူဆိုးသွားတယ်တိတ်မလို့။အဲ့တော့ကျမကလူတွေဝေဖန်တယ်။အမေမင်းကလေးဖြစ်တယ်။အသက်ငယ်ငယ်လေးကျမအသက်18နှစ်မှတင်းအောင်ဆရာစားဖြစ်တာ။အိုးအဲ့တော့မင်းအသက်ငယ်ငယ်လေးနဲ့ဘာလုပ်နိုင်မှာမို့လို့လဲ။မလုပ်ပါနဲ့အားလုံးကအဲ့လိုမျိုးအားပေးကြတာဖြစ်တယ်။ဒါပေမဲ့သူများမလုပ်တဲ့အရာကိုလုပ်တဲ့အရာကဖះကကျမကိုပြောလို့ဖြစ်တယ်။ဖះကျမကိုပြောတဲ့အရာကိုကျမလုပ်ချင်းကရေးရင်ချင်းအဲ့ဒါခါလေးမှာရေးရင်ချင်းဆိုတော့သူများလုပ်တဲ့အရာတိုင်းလိုက်လုပ်ချင်းမဟုတ်ဘူးဆိုတာလည်းနားလေဘူးလို့ရတယ်။အာမင်ကျမတို့ရေးရင်ချင်းကိုလူတွေကတင့်ကိုမတတ်မှတ်ပါစေနဲ့။တင့်ရေးရင်လားမရေးရင်လားဆိုတာတင့်ပတ်ဝန်းကျင်ကလူတွေကပြောလို့
Then ye yin jing, madam mabane. Payad came, pure a yabo, then look ching at the ye yin jim cheddar. Amen, Luria ten, pure lo, then ye yin biro, Badugama letting o, chimo mam, hobabu, soup be malem, hobab. Tell me, payad came, pure a yago, let we low low shin, no. Payaga tingo, chim yam, pide. Payaga tene to do the mail a canal, ma pide. Hallelujah, it re la lure. Payad ro, pure a dime. သူရဲ့ရင်းတယ်သူတတိရှိကြောင်းဓာတ်ထုတ်ပြီးတော့လည်းမပြဘူးသူတတိရှိကြောင်းဘလာထုတ်ပြီးတော့လည်းမပြဘူးဖះပြောတဲ့အတိုင်းပဲသူတို့လုပ်တယ်တကယ်တော့တော်တော်လေးတတိရှိတွေကိစ္စဖြစ်တယ်မြို့ပတ်တာနေတိုင်းပတ်တယ်ဆိုတာလွယ်တဲ့ကိစ္စမှမဟုတ်တာပြီးတော့နောက်ဆုံးနေ့မှာអော်လိုက်တယ်អော်လိုက်လို့ရန်သူတွေကထွက်လာပြီးသူတို့ပြင်ဘယ်နဲ့လုံမလို့ဒါပေမဲ့ဖះပြောတဲ့အတိုင်းပဲသူတို့လုပ်လိုက
look kindly, a cook galama, payasagara bali. Papiolimati bow meaned a chua. Piano go bed or sheila. Yendua go attack low labby so. A tame up yampiosi and no go bed or a piani, chance a shaw, Miss Emma. Who nama she the lubeno? Oh, so to make a hosia horror, geno jammy, eh? I mean, me, dualu, balemativu. Balemativus, one ever can I add romiavi. Miss Willow Pony, Jamar, type way when lumia. A lupone winning type way when lumia. A lupone, a cake alama, yin sign, no. Thing up. Ah, need it, do pete, do yen do a thing, lulin the goo. Chope la luya. I'm a neighbor. No go bad, Doma. The sashi she peed habulure, no go bad on it. Ame, ero, Yoshua ate a balule. No go bad, Sinjane. Sinjane, a paia is the car yowlare. Paia instruction yowlare. New go papa. Now some conem your anima, joy joba. Through sound, sound, chama. Paia the king, a low low chin yowlare. Hallelujah. Ame. Babulus, Salon, a second, a salima. Tara Piago, mio linlo. Are you ye, ye, and those saint long shilo? Tara Piago, mio linly at Nilo. I don't tibo lure. Paya the king of mio lingens are waiting. Sauna. Payago, sauna, so red duriha. Are you ye, and those saint long shire duri pede? Rajamaru di. Ye, and a saint long shijala. Ye, and a saint long shichen, so ye. Payao sama. You want payao sama. Payae a shianim doane. Payad can a lolo lame a yago. Yay in jene sama. New linjin machine, Luaro Beroma, yay in jemachina. Jamaro marum, new linjin shee, Bajan lazo. Payad can shilo. Payazaga shilo. But then a payad can then nama she is a tila. Then a payad can zaga shibila. Then a new linjin shila. She is with the hand. Ye yen I lame. Ame, Piad can be your shoe. Ah, you wait, ye yen shilo. Majone. Majone. Piet the nagara shini mave. Then chow chow, majow chow, piet the nagara shini mave. Ame chow yen or piet the nag, then warm you to a lame. Then ye yen is so yen or piet the nagu thing up, aum yen lame. Ramapin I net a yari lo puyan. Ye yen jang up. No go bedo, she jingani be. Lare. No go bedo, need timer. Tomorrow two habo yandra lo ade. Ame, no go bedo, she in the yendu go jousiamaluro. Daila nagari jama. Daila. Sasha umbiro, suit down eh. Suit down, I win your type way with me to suit down here. Peter, you suit down, I'm hope. Look down, eh, chama, gong it a man. Gabila to the yoti a yaw lare car to ane doar. Eri chama. Gabila to see the gabure. A lunch at the Daniela Machown in Yank the Chen Shivazi. Ah, she lo con an and pies on lo who saw ye. Toto so be my con ah won a yawe. I don't know if they can make no muba. I don't know go con ah be no muba be who shall we. Daniela and Agadija can you say, and a sakoma. Daniela, chow you and be to lay or a kama. Con an and pies on bazi, those will be gong in them and pure like this sagara. Daniela go con an and pies on bazi. Hallelujah. And Payaya is the gaga. Jamaro go con a beat is the gaga. And this is the gaga machine maro. Jamaro go below con an shin I male. Below ye in jin shin I male. Ame? You're Jamar conale pure. Con. Jamaro this is the gaga. No long down in my near and shin yama. Phone name I wish yama ho. Sao de ma wish yama ho.
ကျမတို့ရဲ့နှလုံးသားထဲမှာသွားလေရမှာတည်သွားရမှာဒီတဲ့ထဲထဲမှာထိုးစကားရှိတယ်ဆိုရင်ခွန်အားရှိလိမ့်မယ်တည်ထဲမှာဖခင်ရဲ့စကားရှိတယ်ဆိုရင်တဲ့ရန်သူကြောက်စရာမလိုတော့တည်ရဲ့မှာစာရန်ကလာပြီးတော့ယေရှုကိုသွေးဆောင်တယ်စာရန်ကိုယ်တိုင်ယေရှုစီရောက်လာတာဘယ်လောက်ကြီးကြောက်စရာကောင်းတဲ့ကိစ္စလဲ ဖြည့်စည်းဖို့ရန်လာတာတခုကခိုးခြင်းတက်ခြင်းဖြည့်စည်းခြင်းလာတာလာတယ်တဲ့စာတန်းကကောင်းကြီးပေးဖို့လာတာမဟုတ်ဘူးယေရှုကစာရမာနဲ့မျက်နှာချင်းဆိုင်တွေ့ရတာယေရှုကသွေးဆောင်တယ်ကြောက်ကုန်ဖို့ပြလို့သွေးဆောင်တယ်မိတ်ဆွေစဉ်းစားကြည့်ပါဒီထဲမှာကြာစင်းသွားရင်ဘယ်လိုလုပ်မလဲအချို့ကစုံစမ်းခြင်းတွေကိုကြောက်နေတယ်ရဲရင်ခြင်းမရှိဘူးအေးကျွန်မပြောမယ်တင်ကြောက်စရာမလိုဘူးစာတန်ကိုလည်းတင
ကျောက်စရာကောင်းတယ်ယေရှုကစာတန်ပြောလာတဲ့စကားတခွန်းချင်းစီတိုင်းကိုနှုတ်ကပတ်တော်နဲ့ပဲပြန်ပြောတယ်ကျမ်းစာလာသည်ကားကျမ်းစာလာသည်ကားကျမ်းစာလာသည်ကားဟာလေလုယာယေရှုရဲ့အထဲထဲမှာနှုတ်ကပတ်တော်ရှိတယ်ယေရှုရဲ့ဖုန်းထဲမှာရှိရမို့ယေရှုရဲ့စာအုပ်ထဲမှာရှိရမို့ယေရှုရဲ့နှလုံးသားထဲမှာနှုတ်ကပတ်တော်ရှိတယ် ဒီနေ့ကျမတို့ရဲ့အထိုင်မှာနှုတ်ကပတ်တော်ရှိရဆိုရင်ဘေးရန်သူမှတင်ကြောက်စရာမလိုစာတန်ကိုယ်တိုင်သင်ရှိရောက်လာရင်တော့မှတင်ကြောက်စရာမလိုဒါပေမဲ့တင်မှာနှုတ်ကပတ်တော်ရှိဖို့လို့လိုအပ်တယ်အာမင်အဲ့တော့ယေရင်ချင်းဆိုတာကျမတို့ကိုဖျားခင်နှုတ်ကပတ်တော်အားဖြင့်ပေးထားပြီးသားဖြစ်တယ်သူရဲ့မျက်မှောက်တော်အားဖြင့်ပေးထားပြီးသားဖြစ်တယ်အာမင်အဲ့တော့ကျမတို့ဒီကာလကြီးမှာကြော်ဖြတ်ရတဲ
เนเน่รอปูตัดตามาบ่แต่เมื่อมาพี่อันนี่คุปปาวินีเรดูรีด้วยเลยจมาอาปีเจเน่ลุยมาโรมหอบบ่แต่เกสานาเร่ชอลูเรียเลยเปียวเร่โอ้เสียมารัวรอปีบ้ามาสุรอนงกางไลด้าแต่เมื่อเลยเวียนี่จีบีโรเลยจมารู้เลยสิ่งมิฉันตาบ่จมารู้เชียร์เรนิโกมานมาเร่เมื่อมาบีมาชินีราพี่เด้แต่เมื่อจมาอาปีเจเน่ดีอยากะเยซูกะจมารู้นีลันเปย์ทาบีด้าพี่บาร์พยายามที่จะไม่ตีไล่เด็กกิสาบาร์คุมามชีบาดีเจนซาร์เรมาอาลงด้วยพี่บาบาร์ฮาเลลูยาอาเมอดีเทเรมากรีบีทาร์เรมาเจ้าเนี่ยมาเจ้าเนี่ยเจ๋งเจ๋งกรีบีทาร์เรบาบลูเลยงาเตเนอตุชิเมลูกรีบีทาร์เรอาเมมาเจ้าเนี่ยงาเย็นโนกบะตัวโกเนี่ยมาเปียสินจันเอาไม่บาลูกรีบีทาร์เรด่าเจ้าจมารูอตุรุกาดีกาลามาพี่อายเนี่ยมาดูพี่อายนึกว่าแบบโดนไอ้ตุ๊ดูพี่ตั้งยาอาลุอาลุงอาปีจันนะพี่เด้พี่อายเขียนฮะนั่นไม่ละขนาดเนี่ยจมารู้ก็มาจากกุญแจพี่อายพี่เด้อาเมอาลุงดูว่าสักแก่ยังพี่อายพูดยังกูรู้จันนู้จมาเย็นเนี่ยตุ๊ดพี่สิบะจันนู้จมาจีนอ่ะแต่ที่ชิเม่ปมปอบีเม่จันนู้จมาเออที่เรามันนึกว่าแบบโดนชี้จันจ้าอันลุงเย็นโดนตุ๊ดพี่สิบะอาเมอาลุงดูว่าสักแก่ยังคันทาลาบาเรทาลามาซีเรียนดาลาบาชันดาลาบาโอรามายันดาลาบาซีเรียนดาลาบาเคดาบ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 าพับยาคีนี่นกบัดตัวยาวชิ้นสีแดงแต่ตาเรามาตัวเซ็กบาร์เรวิญญาณพยาสินแต่ตัวมัวตัวเวอเทเรามานกบัดตัวเยอไทม์เออแต่ฉันนายมูมาซาปีโรมูบาพับยาคีเดี๋ยวกาลามิโอมาเย่เย่นายพูยันรับพยาคีทั้งงานนี่ลาเรโอ้เบ็ดเตชินโลอับบาร์เรพยาคีทั้งงานนี่ลาเรคงอาวโลอับบาร์เรพยาคีเนี่ยตัวกูรู้อะไรกูรู้ตู้ชีจังกูรู้ตัวเองอันนี้มาชีเนี่ยจังกูเทียนช้าส่วนยังไงมูมาซาร์มูบาพับพี่อาทิตย์พี่อาก็พูดเลยง่ายมันยังไม่โตหัดเต้นโน่เนี่ยตู้ชีเลยขัดใจโน่ยารู้ชัดเต้นโน่เนี่ยตาอยู่นี่เลยพี่อาคิดว่าเลือดปูบีรอดเต้นอันหามันนี่บาร์เลยเต้นแต่ชุดนั้นที่ปูบีรอดนี่ก็ได้พี่อาพี่ได้งาเต้นเนี่ยตู้ชีเลยเต้นเจ้าอย่างเจ้าเนี่ยอารมณ์งาทำอันนั้นเลยปะงาสิโอลาบะงาเต็งกูยิงแต่ฉันไปเมงาเนี่ยมาตัวที่มาเต็งกูวันยาวฉันไปเมงาเต็งกูนิลันไปเมงาเต็งกูเจียนยันไปเมงาเต็งกูคงอาไปเมงาเต็งกูมีอเลนจ์ไปเมพี่อาที่คือกูรู้ทางการีลาเรคงอามีอเลนจ์ลงส่งตัวผมมาเตยเอาสิบามีเจ้าชนกังจีไปบ่ายทุกเพียงกูจะโน้ตสูดเอามาเลยกูเรียนนกบัดดอกชิดอดูเลยพี่สิบาดีกาลามันนกบัดดอกชีโบยันตัวมาซาโรมุบาพับพี่อาที่เยซูเกตุนกบัดดอกเนี่ยตัวยินสายนายนอดูเลยพี่สิบาเยซูคริสต์เกตุนกบัดดอกชิดอดูเลยพี่สิบากูรอเดนิลาเกตุนกบัดดอกจานายนอดูเลยพี่สิบาพี่อาที่เยซูเกตุนี่ยามาพี่
Sinchin Aumelia, Piare, Dogo, Kaya, Dodumia, a young chinsy and a pissy by me, Jano Kangi Pire, Genodian Nalona, Nogobadogo, Pobi Chilean, Nogobadon, a poe, a change judo, Dumia, Pissy Romuba, Nogobado, Nina, Mapia, Sinchin, Aumedo, Api, a gen, Tamiole, Aumino, Dure, a young chinsy and a pissy bar, Goro Jesu Dene, Goro Dica Lajima, Piat Kin, the Mela Cana, Lope Emes, or the Mursella Bido Yongi, Dama Pibar, Goro the Mela Cana. You know, I'll let you keep out. You cool, let you own my pit or jump Jesus in it. Nemaning and in the Melacana up in Lumia Chen Kanzayame, Lubuncamare. Nemapi to be darted in the Melacana Gongji Kanzayame, Lubuncamare. A ya cut the end of Jesus over Chimale, Saka and a Sudane Kama. Ye shoop yana money Sudan Marepa. Amen. Amen. A young chins and go piat can Gongji Beba Zay.